ပသမယ်ဒီဘရိသတ်များအားလုံးမင်္ဂလာပါဇူလိုင်17ရက်နေ့အတွက်တီဗီကိုင်းအစီအစဉ်စတင်တော့မှာဖြစ်ပါတယ်ဒီနေ့အစီအစဉ်ကိုကျွန်မရေမုံကတင်ဆက်ပေးမှာဖြစ်ပါတယ်ရှင်တီဗီကိုင်းအစီအစဉ်ကတော့မင်းစမတီမှာပြသနေတဲ့အစီအစဉ်ကောင်းတွေကိုပရိသတ်တွေဝင်မြောက်ပြောပြပေးနေတာဖြစ်ပါတယ်ဒါရင်ကားဒီပါဘူးမင်းစမတီမှာပြသနေတဲ့အစီအစဉ်ကောင်းတွေကိုမင်းစမတီဗီကိုင်း ကဲဒါဆိုတော့ပရိသတ်တွေကဒီနေ့မြင်းစမတီမှာဘလို့အစီအစဉ်ကောင်းတွေလာမလဲဆိုတာကိုတော့ရေမုံဝင်းမြပေးမှာပဲဖြစ်ပါတယ်ကဲမနက်ခင်းပိုင်းမှာဆိုရင်တော့ကိုရီးယားစီးရယ်လေးဖြစ်တဲ့အသင်မတူအိမ်သူဆိုတဲ့ကားလေးကိုစောင့်ကြည့်ရမှာပါကဲဒီကားလေးဟာဆိုရင်တော့ပရိသတ်တွေကြားမှာရေမန်းစားနေကားလေးကလေးဖြစ်တဲ့အရန်ကြီးလိုကောင်းလေကားတကားဖြစ်ပါတယ်ဒီနေ့မှာဆိုရင်တော့ဒီနေ့မနက်ခင်းပိုင်
ဒီနေ့ကတော့ဥဟီးကလည်းသူကရှောင်းမင်းနေပါးကြောင်သူတို့ရှောင်းမင်းနေပါးကြောင်ရှောင်းမင်းရလဲဆိုတော့သူ့မှာအကြောင်းပြချက်တစ်ခုရှိရယ်အဲဒါပြင်ကိုဥဟီးနဲ့ဥဟီးယောက်ျားမှာဂျေဘူရောပရိသတ်တွေရောမသိတဲ့အချက်လက်တွေရှိသေးတယ်ဒီချက်တွေကဘာတွေဖြစ်မလဲဆိုတာကိုတော့ပရိသတ်တွေကဒီမနက်စောင့်ကြည့်ရမှာပါဟုတ်ကဲ့ပါရှင်ပရိသတ်တွေစောင့်ကြည့်ခြင်းနဲ့ဆိုရင်တော့ဒီနေ့မနက်9:00ချိန်
이 사람 제복이구나. 느낌이 들었어. 반갑기도 했고 호기심이 들기도 했고. 그냥 호기심으로 끝내시지. 나한테 왜 여기 2층 소개한 거예요? 동정심? 네가 힘들어 보였어. 그래서 어떻게든 도움을 주고 싶었어. 내가 누군지 밝히면 좋았겠지만 미루다가 타이밍을 놓친 거야. 그리고 심재복 자존심 알아주잖아. 세상 밝혔다가 어떻게 나올지도 두려웠고. 노크하랬죠? 됐어? 안 좋게? 착착 좀 해라. 어? 사모님. ဟုတ်ကဲ့ပါဒီနေ့မနက်ခင်းပိုင်းအတွက်နောက်ထပ်စီစဉ်ကောင်းလေးတစ်ခုထပ်ပြီးတော့ရင်ကြပါသေးတယ်ဒါကတော့အိန္ဒိယရုပ်ရှင်ကိုစောင့်ကြည့်ရမယ်အချိန်မှာငယ်ဒီနေ့အိန္ဒိယရုပ်ရှင်မှာဆိုရင်တော့ပရိသတ်တွေကဖင်ဆိုတဲ့ကားလေးကိုကြည့်ရမှာပါဒီနေ့ဖင်ဆိုတဲ့ကားလေးမှာစိတ်ဝင်စားစရာအခန်းလေးဖြစ်ပြီးတော့ကားကောင်းလေးလည်းဖြစ်ပါတယ်အဲဒီကားလေးထဲမှာဆိုရင်တော့အမျိုး
mẹ sẽ cá không đi gặp chị bà đấy. Thì cá liu lẽ mình sẽ tận này chị má. Sao chị ở bên này mà đấy chị? So, Minal, police station man, you're Falak and Andrea. She's Andrea. Charges are section 320 with 324, causing grievous injury. Section 307, attempt to murder, attempt to extort, and prostitution. Friday ko uthaya, taki bail na mil sake. Bail to waise bhi nahi mil sakti. They said it's a non-bailable offense. Pen? Your pen? Ek lawyer karna. Saturday ko. Sessions. जज के घर पे जाकर एक इमरजेंसी बेल प्ले डालने को बोल। यस इमरजेंसी बेल प्ले। वैसे वेमेन और माइनस को बेल मिल सकता है नॉन बेलेबल ऑफेंस के लिए। फलक सी दिस। सर मैं सच कह रहा हूँ मैंने देखा है मेरी सोसाइटी के बहुत लोगों ने देखा है लड़के तो आते हैं इनके यहाँ कभी कभी एवरीबॉडी ऑल योर ऑनर गुप्ता जी रात को ये जो लड़के आते हैं जो कभी कभी घर आते हैं इनके क्या ये सभी दोस्त हो सकते हैं दोस्त हो भी सकते हैं और नहीं भी हो सकते हैं साइकिल साहब तो क्या करते हैं ये अंदर आपने कभी इनकी बालकनी पर चढ़ के नहीं देखा मैं ऐसे किसी के घर में कैसे झांक सकता हूँ तो आपने कभी इन लड़कियों को इन लड़कों से पैसे लेते हुए या उनके साथ बेड या बिस्तर पे सोते हुए नहीं देखा होगा नहीं मगर नहीं मैं मगर की गुंजाइश है ही नहीं गुप्ता जी योर ऑनर
हमारी सोसाइटी के मिस्टर सिन्हा और मिस्टर गुप्ता दे आर मियरली प्रिज्यूमिंग थिंग्स बट दे मेक एन इम्पोर्टेंट पॉइंट लड़कियां लेट आती हैं हमारे यहाँ घड़ी की सुई कैरेक्टर डिसाइड करती है रात को लड़कियां जब सड़क पे जाती हैं अकेले तो गाड़ियां स्लो हो जाती हैं उनके शीशे नीचे उतरने लगते हैं दिन में ये महान आइडिया किसी को नहीं सोचा ओके बा ဒါတော့မနက်ခင်းပိုင်းစီစဉ်တချို့ပါစီစဉ်အသေးစိတ်ကိုလည်းဖော်ပြလိုက်ပါတယ်ရှင်ကဲပရိသတ်ကြီးအားမနက်ခင်းပိုင်းစီစဉ်နေအားလုံးရဲ့အသေးစိတ်ကိုတီးပြီးပြီဆိုတော့နေ့လယ်ခင်းပိုင်းမှာနောက်ထပ်ဘယ်လိုစီစဉ်ကောင်းလေးရှိလဲဆိုတာကိုဆက်လက်ပြီးတော့ဝေမျှပေးသွားမှာပါ။ကဲနေ့လယ်ခင်းပိုင်းမှာဆိုရင်တော့ Rising Star ဆိုတဲ့စီစဉ်ကောင်းလေးကိုစောင့်ကြည့်ရမှာပါ။ဒီနေ့ Rising Star စီစဉ်မှာဆိုရင်တော့ပရိသတ်တွေရဲ့အချစ်တော်ဘွန်အော့စတင်နဲ့တွေ့ဆုံမင်းမြန်းသွားမှာဖြစ်ပါတယ်။ကဲဘွန်အော့စတင်ကဆိုရင်တော့ဒီပြိုင်ပွဲအတွင်းကာလမှာဘယ်လိုတွေ့ဆုံနေနဲ့ဖြတ်သန်းခဲ့ရလဲသူ့ရဲ့ခံယူချက်တွေပါရှိလဲနောက်ထပ်ဘာတွေဆက်လုပ်သွားဖို့ရှိသလဲဆိုတာကိုပရိသတ်တွေကိုဝေမျှပေးသွားမှာဖြစ်ပါတယ်ရှင်။ဒီစီစဉ်လေးကိုနေ့လယ်ခင်းပိုင်း၃နာရီချိန်မှာစောင့်ကြည့်အားပေးနိုင်ပါတယ်ရှင်။မြန်မာတွေမကောက်တခြားပြိုင်ပွဲတွေတော်များများပါဆိုလို့ရှိရင်ဒီကိုနိုင်ငံကတချင်းကိုပဲရွေးတာများတယ်ဖော့တ်အနေနဲ့အင်တာနက်ရှင်နယ်ဆောင်းအောင်ရွေးခဲ့တယ်ဆိုတော့ဒါရွေးပြပုံသိပြသေး Blind Audition မှာတော့အစပိုင်းတော့ကျွန်တော်မြန်မာတချင်းတွေလည်းရွေးဖြစ်တယ်အစပိုင်းတော့ကိုယ်စိတ်ထဲမှာတော့စိတ်ဖူတာပေါ့နော်လွန်ခဲ့၄-၅နှစ်လောက်ကပုံစံမျိုးမှမှကျွန်တော်အင်္ဂလိပ်တချင်းဆိုလို့ရှိရင်တော်တော်များများလက်မခံဘူးလေနော် MU တိတ်လဲကြိုက်ကြမယ်မထင်ဘူးအဲ့ချိန်မှာဒီအချိန်ကျတော့ကျွန်တော်ကတော့အများကြီးတော့မမျော်လင့်ထားသေးဘူး Blind Audition မှာကိုယုံကြည်မှုရှိရဲကိုဆိုမယ်ကိုအတန်ဆိုရင်တော့ coach တွေလည်းมาပဲဆိုပြီးတော့มาအဲယုံကြည်ချက်တစ်ခုထဲနေပေါ့နော်ဒီအများကြီး audience အများကြီးကကျွန်တော်လက်ခံမယ်လို့တော့မမျှော်လင့်ရဲသေးဘူးအဲ့ချိန်မှာကျွန်တော်အတန်လည်းကျွန်တော်အတန်ကိုဒီကျွန်တော်တို့မြန်မာပြည်သူတွေကြိုက်ပါမလားဆိုတော့လည်းစိတ်တည်ရှိတယ်ရှိရချင်းကြောင့်အဲရေဆိုးရင်နာတွေကိုနှောက်ထောင်းကျွန်တော်ကအမြဲတမ်းအင်္ဂလိပ်တီချင်းနှောက်ထောင်းတာများတယ်ဆိုတော့အင်္ဂလိပ်ကျွန်တော်ကြိုက်တဲ့အင်္ဂလိပ်တီချင်းထဲကနေမှကျွန်တော် list တွေလုပ်ပြီးတော့มาရွေးချက်ဖြစ်တာပြโอเคပါဒါတော့နေ့လည်ခင်းပိုင်းစီစဉ်တချို့ပါစီစဉ်အသေးစိတ်ကိုလည်းဖော်ပြလိုက်ပါတယ်ရှင်ကဲဒါဆိုပရိသတ်တွေကမနက်ခင်းပိုင်းစီစဉ်နေနဲ့နေ့လယ်ခင်းပိုင်းစီစဉ်နေရဲ့အသေးစိတ်ကိုတီးပြီးပြီဆိုတော့ညခင်းပိုင်းရဲ့စီစဉ်တွေကိုဝင်ပြပေးသွားအောင်ပါ။ကဲညခင်းပိုင်းမှာဆိုရင်တော့ဒီနေ့တူရကီကားတလေတကားကိုမိတ်ဆက်ပေးချင်ပါတယ်။ကဲဒီကားလေးကတော့အခန်းနံပါတ်309လို့မည်ရပါတယ်။အဲဒီကားလေးကအရင်ကောင်းတဲ့ကားအခုပထမဦးဆုံးစခဲ့ရအောင်စိတ်ဝင်စားကြအရင်ကောင်းနေပါတယ်။တူရကီဇက်ကားလေးဖြစ်ပါတယ်ရှင်။ကဲဒါဆိုတော့ဒီကားလေးမှာပထမဦးဆုံးအနေနဲ့ဒီအိမ်ဦးနဲ့ပေါ့နော်အဖေကဆုံးသွားပြီးတဲ့တလကြာမှာသူသားသမီးတွေအတွက်သူကအမွေခွဲပေးဖို့ကိစ္စကိုသူကဗီဒီယိုဖိုင်လေးခြံထားခဲ့တယ်။အဲ့ဒီဗီဒီယိုဖိုင်လေးမှာဘယ်လိုတွေပြောသွားမလဲဆိုတာကိုတော့ဒီနေ့တွေ့မြင်ရမှာပါ။ဒါပြင်မှာဗီဒီယိုဖိုင်လေးမှာဆိုရင်တော့သူ့ရဲ့မြင်းနှစ်ယောက်ကိုနှစ်ယောက်ထဲကတစ်ယောက်ကိုသူကစီကန်းချက်နဲ့ကိုက်ညီတဲ့လူကိုသူကခွဲပြီးမှာ။ဘယ်လိုစီကန်းချက်နေနဲ့ကိုက်ညီမလဲဆိုတာကိုတော့ဒီနေ့ဆောက်ကြည့်ရမှာပါ။ဒါပြင်ကိုသူ့ရဲ့မိဘတွေကလည်းသူသားသမီးတွေစီကန်းချက်နဲ့ကိုက်ညီဖို့အတွက်ဘယ်လိုတွေနီးလန်းရှာဖွေနေလဲဆိုတာကိုတော့စိတ်ဝင်စားပဲဆောက်ကြည့်ရမှာပါရှင်။ဟုတ်ကဲ့ပါဒီဇာတ်ကားလေးကိုဆိုရင်တော့ပရိသတ်တွေကဒီနေ့ည9နာရီချိန်မှာဆောက်ကြည့်ပါရှင်။Arkamdan mallarımı rahat rahat yiyebileceğinizi sanıyorsanız avucunuzu yalarsınız. Kısacası size bırakmadım. O da ne demek öyle? Sevgili torunlarım, önce Erol'um. Buyurun emredin dedeciğim. En çok beni severdi rahmetli. İlk göz ağrısıyım ya ne de olsa. Geri dolmaz canım dedem benim. Yalakasın filan ama gene de severim seni. Sağ olun efendim. Ama en çok Onur'umu severim. Onun yeri doğduğu günden beri benim için farklı oldu. Çalışkanlığı, iş disiplini, dobralığı, zekası aynı ben. Tüm mirasımı, yani şirketin bana ait olan %51 hissesini ve yaklaşık 600 milyon liralık servetimi evlenip ilk çocuk sahibi olan torunuma bırakacağım. Erol ve Onur. Hadi bakalım, şimdi sıkıysa evlenmeyin. İsmet, sen de orada mısın? Buradayım Ahmetciğim. Bak İsmet, sen de bunları kontrol edeceksin. Daha önce konuştuğumuz gibi. Merak etme. Gözün arkada kalmasın.
Buyurun, hoş geldiniz. Nasıl yardımcı olabilirim? Ben güzel gösterişli bir çiçek buketi istiyorum. Tabii. Ne için? Kız isteme için. Ne güzel. Kim için istiyoruz kızımızın? Benim için. Ha. Peki, hayırlı olsun. Buyurun, ben size şöyle yardımcı olayım. Nasıl bir çiçek istersiniz? Mesela kırmızı güllerden bir demet yapabiliriz. Şebboylarımız var. İthal güller de var mesela. Yok yok, bu kendi kendine hayatta koca bulamayacak. Tamam, süper. Hepsi çok güzel, karar veremiyorum. Teşekkürler, sağ ol. ကဲပရိသတ်တွေအားဒီနေ့ညအတွက်နောက်ထပ်စီစဉ်ကောင်းလေးတစ်ခုထပ်ပြီးတော့ရင်ကြည့်ရအောင်ပါဒါကတော့ကိုရီးယားစီးရယ်လေးဖြစ်တဲ့အသင်မတူအိမ်သူဖြစ်ပါတယ်ဒီနေ့ညမှာဆိုရင်တော့အပိုင်းဆက်လေးကိုစောင့်ကြည့်ရမှာပါကဲအပိုင်းဆက်လေးမှာဆိုရင်တော့ပို့ပြီးတော့ရင်စိတ်ဝင်စားစရာကောင်းလာပါပြီဘာကြောင့်လဲဆိုတော့အွန်ဟင်းရဲ့လိန်ညာတဲ့ကိစ္စရက်တစ်ခုကပေါ်ပေါက်လာတယ်ဒီကိစ္စရက်ကဘာဖြစ်မလဲဆိုတာစောင့်ကြည့်ရမှာပါဒါပြင်ကိုကျေပိုပြောသလိုအွန်ဟင်းရဲ့စိတ်ထဲမှာဘယ်လိုတွေရှိနေလဲဆိုတာကိုဒီပရိသတ်တွေရောကျေပိုရောဘယ်သူမှမမြင်နိုင်တဲ့အကြောင်းရင်းတွေသူ့မှာရှိနေရပေါ့နော်ဒါအပြင်ကိုဒီအွန်ဟီရဲ့ရင်ထဲမှာလဲပေါ့နော်သူငယ်ဘဝကဒီရေပူယောက်ျားနဲ့ပတ်သက်ပြီးတော့ရင်ခံစားချက်တွေရှိနေတယ်ဇလန်းလေးတွေရှိနေတယ်ပေါ့နော်ဒါတွေကဘာတွေဖြစ်မလဲဒါပြင်ကိုဒီရေပူရဲ့သားလေးဂျင်နုနဲ့ပတ်သက်ပြီးတော့ရင်သူတို့လင်မယားနှစ်ယောက်ရံဖြစ်စရာကိစ္စလေးတခုထပ်ကြုံလာတယ်ဒါတွေကရောဘာတွေဖြစ်မလဲကဲမပြောပြတော့ဘူးနော်ဒီနေ့ညစောင့်ကြည့်ပေးပါအောင်ရှင်ဒီစီဇန်လေးကိုစောင့်ကြည့်ခြင်းနဲ့ဆိုရင်တော့ဒီနေ့ည9:00အချိန်မှာစောင့်ကြည့်အားပေးနိုင်ပါတယ်ရှင်저녁 안 드셨어요? 많이 먹었는데 나 가위 눌리나 봐 나 좀 깨워줘 누가 나 좀 깨워줘 나 좀 깨워줘 당신 왜 이렇게 늦었어 돼가지고 성이 안 차가지고 이거 내가 하나만 시키기가 뭐해서 온 김에 먹어요 버리느니 뭐해 먹지 난 도가니탕 더 좋아하는데 여사님 여기 국밥 하나 포장해 주세요 네 왜 대표님 거요 동지애가 없어 ဟုတ်ကဲ့ပါဒါကတော့ညာကင်းပိုင်းစီစဉ်တချို့ပါရှင်စီစဉ်အသေးစိတ်ကိုလည်းဖော်ပြလိုက်ပါတယ်ကျမတို့ရဲ့မြင်စမ TV channel ကိုမနက်6နာရီနောက်နေ့မနက်7နာရီထိထုတ်လင်းပြသနေရပဲဖြစ်ပါတယ်။မြင်စမ TV မှာပြသနေတဲ့အစီအစဉ်တွေကိုဝေဖန်အကြံပြုလို့ရဆိုလို့ရှိရင်တော့မြင်စမ TV ကရဲ့ Facebook မှာဝင်ရောက်အကြံပြုနိုင်ပါတယ်။အကြံပြုစာတွေကိုပေးပို့နိုင်ပါတယ်။ပရိသတ်များပေးပို့တဲ့အကြံပြုစာတွေကိုတလေတစားဖတ်ရှုပြီးတော့ပြန်လည်ပြီးတော့မျှဝေဖြေချပေးနေရပဲဖြစ်ပါတယ်ရှင်။ဒီကျမတို့ရဲ့ TV ကအစီအစဉ်ကိုမြင်စမ TV channel မှာမနက်9နာရီ45 7နာရီ45နဲ့ညနေ2နာရီ45အချိန်မှာစောင့်ကြည့်အားပေးနိုင်ပါတယ်။ကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်။